င်ကိုလဲဒါအခုဒီ anxiety ကိုရောက်နေတာဘာလို့လဲဆိုတော့သူဒီကမအရင် stress များတယ်အရင် stress များတော့ခီးထွက်ချင်တာအမှန်တော့ခီးထွက်ချင်တာဒါပေမဲ့အဲခီးထွက်ဖို့အခုချိန်မှာမစွမ်းသာသေးဘူးအလုပ်တင်နေမှလို့မြို့ထဲမှာပဲရှိရဲ့ဒီ anxiety မှာလာပြီး vacation လာနေနေရတော့ကအဲ့မီ character နဲ့နေရ character development နေလဲလို့ကိုနာကြီးကအစိုးရတွေကြိုပြီးတော့အရန်ခိုင်းတယ်အရန်ခိုင်းတော့ကိုမီဖြစ်နေနောက်ဆုံးအဲ့လို diary တွေပါပဲရေးပေါ့နော်လုံးဝအဲ့ကိုကိုကိုတိုင်းသူသူဆိုမေ့ပြီးတော့မီဖြစ်သွားအောင်ပေါ့အဲ့လို diary တွေပါရေးဆိုအရန်အိတ်မှုကြီးကလုံးဝကိုကဖြစ်ပြီးကိုကိုလုံးဝမီဆိုပြီးတော့ယုံကြည်သွားတာပေါ့နော်ရိုက်နေတယ်အဲ့လိုမျိုးဖြစ်သွားတဲ့ခါကျတော့ရှူတင်လိုက်ရောက်တော့အဲ့ဟာတာဖြစ်တာပါဖြစ်တာလဲဆိုအာ piano လေးနားမှာအဲကိုတော့ဖျက်မိလို့ပြောတာပေါ့နော်မီးကျွန်တော်မှာဒီအိမ်ထဲ channel ရှိတယ်ပေါ့နော်မိဘတွေထားငယ်ထားခဲ့တဲ့ဒီအိမ်ထဲ channel ရှိရဲစုဆောင်နိုင်မှုလည်းရှိရဲကျွန်တော်ညောင်းလက်ထပ်ကြအောင်ဆိုကိုရီတို့ကအဲကိုတော့ဖျက်ပြောတာပေါ့ဒီမိဘ channel ကိုပြန်ရိုက်တဲ့အချိန်မှာကိုဆွေအစားကိုနိုင်ရောက်ဝင်ပြောပေးတယ်ကိုဆွေထားရတော့တယ်ပေါ့နော်အဲကိုသက်ကြည့်ပြီးကိုလည်းသူ့ကိုကြည့်ရတာပေါ့နော်သူကကင်မရာနောက်ကွယ်ရနေမီးရဲ့ကျွန်တော်မီးကိုချစ်တယ်ပေါ့ကျွန်တော်မှမိဘတွေထားခဲ့တဲ့ဒီအိမ်ထဲ channel ရှိရဲစုဆောင်နိုင်မှုလည်းရှိကျွန်တော်တို့လက်ထပ်ကြအောင်ဆိုတဲ့အချိန်မှာไอ้เนี่ยมาลงอ่ะเออตัวจริง no no คัดคัดคัดกูอ่ะถ่าออกอ่ะเนาะถ่าออกลงมาขันษาลงไม่เอากูสวยเปลี่ยนลาไปว่ะกูสวยเปลี่ยนลาย้ายไปไอ้ชุดนี้ทุกคนอ่ะถ่าหีจ้ะดีล่ะเออซะอพ่อเหรอไปอ่ะแล้วมาเปลี่ยนอ๋อหุบตาเว้ยกูฉิดเลยละถ่าออกโหบอกนะเปลี่ยนมากูตะเกยหีซ่าบอกนะป่ะเนาะだแม้มีสิทธิ์ลงมาဝင်ตัวတော့ตู้ลงมาขันษาลงไม่เอาคุณนายก็ขันษาลงไม่เอาเว้ยกูสวยก็ไปเปลี่ยนลาไปว่ะเปลยไปว่ะเนาะคุณนี่ตัวกูอีนี่โวละใส่เลยลาบีลาบีเปลยไม่เปลยเลยสู้ตู้เปลยไปอ่ะแล้วเราตะเกยกูฉิดนี่เปลี่ยนตรงหีอ่ะป่ะเนาะตู้ก็แล้วโหไม่ไม่ว่ะป่ะเนาะกูหีซ่าสู้อ่ะအေးရရလာပြီအောက်ဆင်းမှာနှစ်ခါနေတော့ဆုံးမယ်လိုက်ခဲ့လို့နေလဲဒါနာတီလာယူရနဲ့ကာဗာရိုက်ထားတာစားလို့လက်ဆောင်မရသေးဘူးဘရော့ပေးမှာလည်းပြောဟိုရမှာโอเคတာကြည့်မယ်လေမာ။အောက်တော့ခါပဲဘလို့ရှာမှာလဲ။ Can't find it. Ah! Wow. ကျိတ်တယ်။ခဲကြည့်လား။ရိုက်ကုန်တော့အမှတ်မိရလေအရင်ဖိုတိုအဲဖက်ရှင်အက်ဒီတိုရီယယ်ပေါ့နော်ရိုက်လို့ရှိရင်အမြဲနည်း tense ဖြစ်တယ်လို့ခံစားရပြီးတော့ကိုယ့်ကိုသူကလှတယ်လို့မှမထင်တာနော်အဲခါကျတမျိုးကြီးဖြစ်တယ်အဲ့တော့ကအဲ့ဒီအရင်ပြောဖို့ကောင်းတယ်အရင် live ကြီးဖြစ်တယ်လို့လှဖို့အရင်ကြိုးစားနေရတာမျိုးလည်းမဟုတ်ဘူးအဲ့လိုမမိုက်ဖက်နဲ့မိုက်ပါတယ်ဆိုကိုယ့်ကိုအရင်ဟန်ဆောင်နေရတာလည်းမဟုတ်ဘူးနော်ကိုဖြစ်တဲ့ကိုအဲ့လိုမျိုးကိုပိုင်ထုတ်သူအစ်စ်ဖြစ်တယ်အဲ့လိုပျော်ပျော်ရွှင်ရွှင်လို့ပေါ့ပါပါလင်းတဲ့လူမျိုးပါအောင်မိုက်တယ်အဲ့ဒါလေးရမ်းကြိုက်တယ်အဲ့ idea ကိုရမ်းကြိုက်တယ်ရှေ့ကနေဖေးပြားလေးလွင်လေးလွင်မိုက်တယ်။ဖေးပြားဆိုလည်းမိုက်တယ်။ကြိုက်တယ်။အာဒါရမ်းကြိုက်တယ်။ဟုတ်ဒါလည်းရမ်းကြိုက်โอเค ဟုတ်တယ်အရင် real ဖြစ်တယ်လို့ခံစားရတယ်ဘာလို့ဆိုတော့လေအဲ့လိုရည်ရင်လည်းလှလှလေးရှိရဲဆိုတော့အဲ့လိုတကယ်ကိုအဲ့လိုပျော်ပျော်ရွှင်ရွှင်ပျော်လို့ရည်နေပုံစံလေးအဲ့ဒီတော့ကအဲ့ဒီကရရတော့အခုချိန်ကြီးမှတ်မိသေးတယ်အရင်ပျော်ကိုကောင်းတယ်အဲ့ဒီ cover shoe ကဒီလိုခု see okay okay thank you mora အဲ့တော့နောက်တစ်ခါကြရင်တွေ့မယ်အခုတော့ရရှိလို့တော်လာမယ် bye bye see you